တော့ဟိုတော့တော့တနေ့ကနေ့တာတက်ပြီးရခုချိန်ယခုကာလမှာတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စာလိုက်ကြီးကြီးစောင့်ထားပါပတ်စံကြီးကြီးဝယ်ထားပါမိကန်တက်တာကြီးကြီးဝယ်ထားပြီးတော့စီးပွားရေးနဲ့ပတ်သက်လာရင်တော့ခုနှစ်လအတွင်းစီးပွားတက်ချိန်လျှောက်ပါပြီဗျ ပုံမှုပြီးတော့စင်ပြေခြင်းနဲ့ပုံမှုပြီးတော့ကောင်းခြင်းနဲ့ပုံမှုပြီးတော့တေချခြင်းနဲ့ဆိုရင်တော့နွားနုခုနှစ်ခွက်အမွှေးတိုင်ခုနှစ်တိုင်ဖျောင်းတိုင်ခုနှစ်တိုင်မျက်စွာဖျောက်ကလူပူဇော်လူတန်းပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခါနာမယ်ကြောကုန်အောင်မယ်ကြောက်ကနဲ့ပတ်သက်ဆက်နွယ်တဲ့ရိုးပါးခန်းစားတတ်တယ်မြေမဆန်တဲ့တတ်တာပြောက်ကင်းခြင်းနဲ့ဆိုရင်တော့ကခကကန
ွန်ကိုညွန်အမွေးတိုင်ကိုးတိုင်ဖျောင်းတိုင်ကိုးတိုင်ဆက်ပြီးတော့လက်စွာဖျောင်းကလူပူဇော်လူတန်းပါဒါဆိုရင်တော့ခံစားနေရတဲ့ဝေဒနာတွေကပိန့်ကြရွတ်ပေါ်ရင်ပြင်တကယ်သူအမြန်စင်ကင်းစင်ပါပြအောင်မြင်မှာပဲဖြစ်ပါတယ်ဆာမွေးကိစ္စအင်တာဗျူးကိစ္စသူရင်ကိုရင်ပြောရဆိုတော့ရှင်းရလျက်တဲ့ကိစ္စအချင်းချက်ကိစ္စတွေနဲ့ကြုံတွေ့ရမယ်ဆိုရင်တော့အဖြူရောင်ပါသောဝတ်စားလေးတွေကိုဝတ်ဆင်ပြီးတော့တွားပါပူတင်းပေါင်မုတ်ကိုစားပြီးတော့တွားပါဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်နိုင်မှုရရှိမှာပဲဖြစ်ပါတယ်ဒီလိုကာလမျိုးမှာမိမိတို့ဘက်ကနေရောင်းချင်တဲ့ကုန်ပစ္စည်းတွေအမြန်ဆုံးရောင်းထွက်ချင်တယ်ဆိုရင်တော့ကန်းပေါ်ညွန်လေးနှစ်ညွန်နဲ့ထိပြီးတို့ပြီးခောက်ပြီးဆူတောင်းမှာပြဒါဆိုရင်တော့ကိုရောင်းချင်တဲ့ပစ္စည်းတွေဟာတိတိတတလှင်လင်းမြန်မြန်နဲ့အမြန်ဆုံးရောက်ထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလေဗျ။ကာရာတခုရွတ်ပွားခြင်းနဲ့သူတွေအတွက်ကတော့တတ္တဒေဝမနုဿန်နဲ့အောင်ပြီဆိုပြီးတော့သက်စရွတ်ကမှာဖြစ်ပါလေ။မနဲ့အိယထာနဲ့အိဘဝမှာခြေစုံရက်ပြီးတော့သက်စရွတ်ပါတလတိတိရွတ်ပါဗျ။ဘုရားဘာသာကိုကိုရတဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုစိတ်ချင်တယ်ဆိုရင်တော့ဘုဒ္ဓောအောင်ပြီဘုဒ္ဓောအောင်ပြီဆိုပြီးတော့တနေ့ကိုရှစ်ပတ်လုံးနဲ့တလားတူတူစိတ်ပါဗျဤနေ့ရဲ့ဤချာနေစပြီးတော့လူကြီးမင်းတို့လုပ်ငန်းဆောင်တာများတည်လေအောင်မြင်တဲ့အောင်မြင်ခြင်းတိုးတက်တဲ့တိုးတက်ခြင်းသည်မောချမသွေဖြစ်ပါစေတည်းတွာလန်းတာလူလာလန်းဖြောက်ပါစေတည်းဘေးဘရာဝေးကွာပါစေတည်းမိုးစံပန်းပမာလမ်းဖြာနိုင်ပါစေတည်းကျွေးချိန်တိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစေတည်းစက်တင်ဘာလတလစာအတွက်တလင်းလာတသမီများအားလုံးအတွက်ရွှေတဲတော့ရတရားကိုညွန်ကြားပြဆိုပြီးမှဖြစ်ပါတယ်တလင်းလာတသမီတွေကတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကြီးကြီးမားမားတစ်ချိန်ဝင်လာဖို့ရှိပါလေဗျစေလာပိုင်းကြုံစီးပွားတက်ချိန်ရောက်ပါပြီဗျပုံမူပြီးတော့စင်ပြခြင်းနဲ့ပုံမူပြီးတော့အောင်မြင်ခြင်းနဲ့ဆိုရင်တော့အုံးရီတဖန်ကွက်အမွေးတိုင်တတိုင်ဖျောင်းတိုင်အနီရောင်တတိုင်မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စကတော့သွေးစစ်ကတာမျိုးတွေကြုံမယ်သွေးကိုအကြောင်းပြုတဲ့ယောဂါလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်ခံစားတရတဲ့ယောဂါကြီးအမြန်ဆုံးတက်တာပျောက်ကင်းခြင်းနဲ့ဆိုရင်တော့တာဟာနာမည်ပါတဲ့ဆရာဝန်နဲ့ကုသပါတမားတော်နဲ့ပြတာပါဗျရွှေတဲတော့ရတဲ့အခုညွန်ကြပြဆူရမယ်ဆိုရင်တော့ကျွေပကံများတစ်ချက်သေးကိုတခွားသီး6စိတ်ထဲပါအမွေးတိုင်6တိုင်ဖျောင်းတိုင်6တိုင်ကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုခံစားနေရတဲ့ယောဂတွေဝေဒနာတွေအမြန်ဆုံးတက်တာပျောက်ကင်းဖို့အသေးစိတ်အတန်ထွက်ပြီးဆူတောင်းပါဗျဒါဆိုရင်တော့ခံစားနေရတဲ့ယောဂါရီဝေဒနာရီပိန့်ကြရွတ်ပေါ်ရှင်ပြတကယ်တူအမြန်ဆင်ကင်းဆင်ပပြအောင်မြင်မှာပဲဖြစ်ပါတယ်။စာမွေးကိစ္စအင်တာဗျူးကိစ္စသူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စအမှုခင်းကိစ္စတွေနဲ့ရင်ဆိုင်စရာတွေရှိခဲ့မယ်ဆိုရင်တော့အစဲရောင်ပါသောဝတ်စားတွေကိုဝတ်သွားပါ။နွားနို့တစ်ခွက်ကိုတောက်ပြီးတွားပါ။ဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်နိုင်မှုတွေရရှိမှာပဲဖြစ်ပါတယ်ဗျ။ဒီလိုကာလမျိုးမှာမိမိတို့အတွက်ရောင်းချင်တဲ့ကုန်ပစ္စည်းတွေအများဆုံးရောင်းထွက်ချင်တယ်ဆိုရင်တော့ကြောက်စလစ်ခဲလေးတစ်လုံးကိုရေးစေးပြီးတော့
ရောင်းချင်တဲ့ပစ္စည်းတွေကိုထိပြီးတို့ပြီးခောက်ပြီးဆူတော့မှာဗျ။ဒါဆိုရင်တော့ကိုရောင်းချင်တဲ့ပစ္စည်းတွေဟာတိတိတတ်တာလှင်လင်းမြန်မြန်နဲ့အမြန်ဆုံးရောင်းထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျ။ဒီလိုချိန်ကာလမျိုးမှာဂါရာတစ်ခုကိုရွှတ်ပွားခြင်းနဲ့ဆိုရင်တော့လောကဝိတုအောင်ပြီဆိုပြီးတော့မနဲ့အိယာထတာနဲ့အိမ်ပတ်ဝါမှာခြေစုံရက်လမ်းမဘက်ကိုမျက်နှာမူပြီးတော့တက်စစ်ရွတ်ပါဗျတလားတတိရွတ်ပါဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတစ်မျိုးကိုစိတ်ကျင်နေဆိုရင်တော့ဝိဇာစာရဏသမဏတော့အောင်ပြီဆိုပြီးတော့တနေ့ကိုပရိ၃ဘက်လုံးနဲ့တလားတတိစိတ်ပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရတဲ့အညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိမှာပဲဖြစ်ပါတယ်လူကြီးမင်းတို့အားလုံးဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာကြီးပွားတိုးတက်အောင်မြင်အင်္ဂါသာသမီးတွေအတွက်စတင်ပါဠိတလစာရွှေတဲတော့ရတရားကိုညွှန်ကြားပြဆိုပြီးမှဖြစ်ပါအင်္ဂါသာသမီးတွေရခုချိန်ရခုကာလမှာတော့ငွေကြေးကြီးကြီးမားမား၃ချိန်၃ခါရဖို့ရှိပါတယ်ဗျာစီပွားရေးနဲ့ပတ်သက်ပြီးတော့လေ၃လအတွင်းစီပွားတက်ချိန်ရောက်ပါပြီပုံမူပြီးတော့အဆင်ပြေခြင်းနဲ့ပုံမူပြီးတော့အောင်မြင်ခြင်းနဲ့ဆိုရင်တော့ကျွေးပကနာတက်ချက်တဲ့ကိုစမှုသာ၃ခုအမွှေးတိုင်း၃တိုင်းဖျောင်းတိုင်း၃တိုင်းစိုက်ပြီးတော့မြတ်စွာဘုရားကိုကတ္တူပူဇော်လူတန်းပါကြိုက်တဲ့နေ့ကြိုက်တဲ့ချိန်မှာလုပ်ပါဗျကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့လီထိုးခြင်းလီရောက်ခြင်းဝင်းလျှော့ခြင်းဝင်းချုပ်ခြင်းဝင်းပြက်ခြင်းဆိုတဲ့ယောဂလေးခံစားရတတ်ပါတယ်။မြေမြန်ဆန်တတ်တာပြောက်ကင်းခြင်းနဲ့ဆိုရင်တော့ရရလဝနာမည်ပါတဲ့တမားတော်နဲ့ကုသပါဆရာဝန်နဲ့ပြတ်တာပါ။ရွှေတဲတော့ရတရားတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့လက်ဖေး၄ခွက်အမွှေးတိုင်း၄တိုင်း900 400အပဘိုးမင်းကောင်ရှီမှန်းပြီးတော့ကတ္တပူဇော်လှူဒန်းပါအသေးစိတ်ဆုတောင်းပါဒါဆိုရင်တော့ခံစားနေရတဲ့ယောဂါတွေဝေဒနာတွေဟာပိတ်ကြရဖို့ရှင်ပြေတကယ်သူအမြန်အစင်ကင်းစင်ပပြအောင်မြင်မှာပဲဖြစ်ပါတယ်စာပွဲကိစ္စအင်တာဗျူးကိစ္စအမှုခင်းနဲ့ရင်ဆိုင်ရတဲ့ကိစ္စသူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စစာကျုပ်စာထဲမှာလက်မှတ်ရေးထိုးရတဲ့ကိစ္စတွေရှိခဲ့မယ်ဆိုရင်တော့ဘလက်ရင်ဟွက်အဖြူတွေအနက်တွေပါတော့အဝတ်စားတွေကိုဝတ်ဆင်ပြီးတွားပါထညက်ခဲစားပြီးတော့တွားပါဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်နိုင်မှာပဲဖြစ်ပါတယ်ဗျဒီလိုကာလမျိုးမှာမိမိတို့ရောက်ကျင်တဲ့ကုန်ပစ္စည်းတွေအမြန်ဆုံးရောက်ထွက်ကျင်နေဆိုရင်တော့အုံညွန့်၆ညွန့်နဲ့ထိပြီးတို့ပြီးခောက်ပြီးဆူတောင်းပါဗျဒါဆိုရင်တော့ကိုရောက်ကျင်တဲ့ပစ္စည်းတွေဟာတိတိတတ်တတ်လင်းလင်းမြန်မြန်နဲ့အမြန်ဆုံးရောက်ထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလေဗျဒီလိုကာလမျိုးမှာဂုံတော်တစ်ခုကိုပွားများခြင်းနဲ့ဆိုရင်တော့လောကဝိတုအောင်ပြီဆိုပြီးတော့မနဲ့အိယာထတာအိမ်ပေါ့ဝါမှာခြေစုံရက်ပြီးတော့တက်စီရွတ်ပါဗျတလားတိတိရွတ်ပါဗျအဋ္ဌံပြီးတော့ဒီလိုကာလမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုစိတ်ခြင်းနဲ့ဆိုရင်တော့တမန်တော်ဘုရောအောင်ပြီဆိုပြီးတော့တနေ့ကိုပရိနှစ်ပတ်လုံးနဲ့တလားတိတိစိတ်ပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရတဲ့အခိုင်အညံ့တွေပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိမှာပဲဖြစ်ပါတယ်ကျွန်တော်ကတော့ထိုက်အောင်လင်းပါဗျဘုရဝသသမီးတွေအတွက်စတင်ပါဠိတလားစာအတွက်ရွှေတဲတော့ရတရားကိုညွန်ကြားပြဆိုပြီးမှဖြစ်ပါဘောဓဝုဒ္ဓသမီးတွေကယခုချိန်ယခုကာလမှာတော့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့50 50ပဲဗျเนาะအကောင်းဘက်က50အဆိုးဘက်က50တွန်တွဲနေတဲ့အချိန်ဖြစ်ပါလေဗျငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့9လကျော်မှာပဲစီးပွားတက်မှာဖြစ်တယ်ဗျပုံမူပြီးတော့အစဉ်ပြေခြင်းနဲ့ပုံမူပြီးတော့ကောင်းမွန်ခြင်းနဲ့ဆိုရင်တော့မြတ်စွာဘုရားရှင်ကိုရမျက်ကြီးကိုကျွေးပကံများတစ်ချက်ထဲမှာနဲ့နဲ့သည်တစ်လုံးအမွှေးတိုင်းတစ်တိုင်းဖျောင်းတိုင်းတစ်တိုင်းဆက်ပြီးတော့မြတ်စွာဘုရားကိုကတ္တပူဇော်လှူဒန်းပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စ
စီလံကြောင်းနဲ့ပတ်သက်တဲ့ရောဂါတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်မြေမဆန်နဲ့တက်တာပြောက်ကင်းကျင်နေဆိုရင်တော့စစဆဆညံနာမည်ပါတဲ့ဆရာဝန်နဲ့ကုသပါတမားတော်နဲ့ပြတ်တာပါချွေတော့ရတဲ့အခုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေပကံများတစ်ချက်တည်းကို0 3ပုံပုံအမွှေးတိုင်း3နိုင်ဆိုင်ဖျောင်းတိုင်း3နိုင်ဆက်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပါဒါဆိုရင်တော့ခံစားနေရတဲ့ယောဂါတွေဝေဒနာတွေကပိတ်ကြရွက်ဖို့ရှင်တင်တကယ်သူအမြန်စင်ကင်းစင်ပပြအောင်မြင်မှာပဲဖြစ်ပါတယ်ဆာမွေကိစ္စအင်တာဗျူးကိစ္စအမှုကင်းကိစ္စသူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စအချိန်ချက်ကိစ္စဒါတွေရှိခဲ့မယ်ဆိုရင်တော့အဖြူရောင်လို့အညီရောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ပြီးတော့သွားပါအုံးရီတစ်ခွက်ကိုတောက်ပြီးတော့သွားပါဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်းနိုင်မှာပဲဖြစ်ပါတယ်ဗျဒီလိုကလာမျိုးပါမိတို့ထံမှာရောင်းကျင်တဲ့ကုန်ပစ္စည်းတွေအများဆုံးရောင်းထွက်ကျင်တယ်ဆိုရင်တော့တီဟိုညွန့်လေး6ညွန့်နဲ့ထိပ်ပြီးတို့ပြီးခောက်ပြီးဆူတောင်းမှာဗျဒါဆိုရင်တော့ကိုရောင်းကျင်တဲ့ပစ္စည်းတွေဟာတိတိတတ်တာလှင်းလင်းမြန်မြန်နဲ့အများဆုံးရောင်းထွက်သွားတာကိုမြတ်ဝါထင်ထင်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျဒီလိုကလာမျိုးမှာဂါရာတစ်ခုကိုပွားများရွတ်ဆိုခြင်းနဲ့ဆိုရင်တော့ဝိဇာစာနာတမန်တော့အောင်ပြီဆိုပြီးတော့မနဲ့အိယာထားတာနဲ့အိမ်ပေါ့ဝါမှာခြေစုံရက်ပြီးတော့တက်စစ်ရွတ်ပါဗျတလားတီတီအတိတ်ထံပြီးရွတ်ပါဗျဒီလိုကလာမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုစိတ်ခြင်းနဲ့ဆိုရင်တော့ဘုဒ္ဓောအောင်မီဘုဒ္ဓောအောင်မီဆိုပြီးတော့တနေ့ဥရိရှစ်ပတ်စိတ်ပြီးပါတလားတိတိဒိတ်တာတာပိတာတမီတွေအတွက်စတင်ဘာလတလားစာအတွက်ရွှေတဲတော့ရတဲ့အောင်ညွန်ကြားပြဆိုပြီးမှဖြစ်ပါတယ်တာတာပိတာတမီတွေကတော့ယခုချိန်ယခုကာလမှာတော့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတင်ကိုတင်ပြောရဆိုတာရှင်းရလင်းရစရာကိစ္စတွေများနေတတ်တဲ့ကာလလေးဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးမှလည်းမတင်မကျကိစ္စလေးတွေနဲ့ကြုံဆုံရတတ်တဲ့အချိန်ဖြစ်ပါတယ်ပုံမူပြီးတော့အစဉ်ပြေခြင်းနဲ့ပုံမူပြီးတော့အောင်မြင်ခြင်းနဲ့ပုံမူပြီးတော့ကောင်းခြင်းနဲ့ဆိုရင်တော့ဒန်းကြီးညွန့်ခုနှစ်ညွန့်အမွှေးတိုင်ခုနှစ်တိုင်ဖျောင်းတိုင်ခုနှစ်တိုင်မြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပြီးတော့ဆုတောင်းပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှတော့အစာဥလမ်းကြောင်းနဲ့ပတ်သက်တဲ့ယောဂါစီလမ်းကြောင်းနဲ့ပတ်သက်တဲ့ယောဂါစီးကြိုယောဂါကြောက်ကယောဂါလေးတွေဖြစ်တတ်ပါလေခံစားရပါတယ်။ဒါမဲ့ဇန်တတပြောက်ကင်းခြင်းနဲ့ဆိုရင်တော့အင်္ဂါနာမည်ပါတဲ့ဆရာဝန်နဲ့ကုသပါပြတ်တာပါ။တဲရရတဲ့အတခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဇီးညွန်၃ညွန်မွှေးတိုင်၃တိုင်ဖျောင်းတိုင်၃တိုင်မြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပြီးတော့ကိုခံစားနေရတဲ့ယောဂါတွေဝေဒနာတွေပိတ်ကြရွက်ဖို့ရှင်တေတကယ်သူအမြန်စင်ကင်းစင်ပပြအောင်မြင်ဖို့အတွက်ဆုတောင်းပါစာမွေးကိစ္စအင်တာဗျူးကိစ္စသူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စအမှုခင်းနဲ့ရင်ဆိုင်ရတဲ့ကိစ္စတွေရှိခဲ့မယ်ဆိုရင်တော့အဝါရောင်ပါတော့ဝိစာတွေကိုဝတ်ပြီးတော့တွားပါအုံသီးပါတော့မဟုတ်သူ့ဖို့ကောင်းခြင်းပေါင်းတပကံစားပြီးတော့တွားပါဒီလိုကာလမျိုးမှာမိမိတို့ရောင်းချင်တဲ့ကုန်ပစ္စည်းတွေအများဆုံးရောင်းထွက်ချင်တယ်ဆိုရင်တော့ပန်းအနီရောင်၅ပွင့်နဲ့ထိပ်ပြီးတို့ပြီးခောက်ပြီးဆူတောင်းမှာပြဒါဆိုရင်တော့ကိုရောင်းချင်တဲ့ပစ္စည်းတွေဟာတိတိတတ်တတ်လင်းလင်းမြန်မြန်နဲ့အများဆုံးရောင်းထွက်သွားတာကိုမြတ်ဝါထင်ထင်တွေ့မြင်ရမှာပဲဖြစ်ပါတယ်ပြဒီလိုကာလမျိုးမှာဂုံတော်တစ်ခုကိုပွားများချင်တယ်ဆိုရင်တော့ဝိဇာစာနာတမန်တော်အောင်ပြီဆိုပြီးတော့မနဲ့အိယထားတဲ့အိမ်ပေါ့ဝါမှာခြေစုံရက်တလားတီတီရွတ်ပါတက်စစ်ရွတ်ပါဗျဒီလိုနေမျိုးကဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုစိတ်ချနေဆိုရင်တော့ဘဂဝါအောင်ပြီဆိုပြီးတော့တနည်းဟုပတိ၅ပဲစိတ်ပါတလားတီတီဒိဋ္ဌံဝင်စိတ်ပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအញ្ញံခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်လူကြီးမင်းတို့အားလုံးဝဝစာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစေဗျာကြီးပွားတိုးတက်အောင်မြင်ချမ်းသာပါစေဗျာ
ကျွေးကြည်တိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ကြပါစေဗျာ။စက်တင်ဘာလတလားစာအတွက်တောက်ကြသားသမီးများအားလုံးအတွက်ရွှေတဲတော်ရတရားကိုညွှန်ကြားပြဆိုပေးမှာဖြစ်ပါတယ်ဗျာ။တောက်ကြသားသမီးတွေကဒီချိန်ဒီကာလမှာတော့ကြက်ခနဲပြောင်းပြီးတော့ကွက်ခနဲကောင်းစီမဲ့ခြေနေကောင်းခွင့်ကကောင်းရှောက်လို့နေပါတယ်ဗျာ။စီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးလုပ်ငန်းအသစ်တွေတိုးချဲ့ပြောင်းလဲလုပ်ပိုင်ရမယ့်အခြေအနေဖြစ်ပါတယ်။ပုံမူပြီးတော့အစဉ်ပြေခြင်းနဲ့ပုံမူပြီးတော့ကောင်းမွန်ခြင်းနဲ့ပုံမူပြီးတော့တေးကြခြင်းနဲ့ဆိုရင်တော့တောက်တော်ကြီးရေတန့်ရှစ်ခွက်အမွှေးတိုင်ရှစ်တိုင်ဖျောင်းတိုင်ရှစ်တိုင်မြတ်စွာဘုရားကိုကတ္တူပူဇော်လှူဒန်းပါ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မျက်စိနဲ့ပတ်သက်တဲ့ရောဂါတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်မြန်မြန်ဆန်ဆန်တက်တာပြောက်ကင်းကျင်နေဆိုရင်တော့ကခကကံကနာမည်ပါတဲ့ဆရာဝန်နဲ့ကုသပါတမားတော်နဲ့ပြတာပါရွှေတဲတော်ရတဲ့အခုညွန်ကြားပြဆိုရမယ်ဆိုရင်တော့ကိမ့်မုံတလုံးကိုကိုးစိတ်စိတ်ပြီးတော့ချွေပကံများလက်ကိုထဲပါအမွေးတိုင်ကိုးတိုင်ဖျောင်းတိုင်ကိုးတိုင်စိုက်ပြီးတော့မျက်စောပြရကိုကလူပူဇော်လူတန်းပါဒါဆိုရင်တော့ခံစားနေရတဲ့ရောဂါတွေဝေဒနာတွေဟာပိန်ကြရက်ပေါ်ရင်းပြတဲ့ကဲ့သို့အမြန်စင်ကင်းစင်ပါပြအောင်မြင်ပါပဲဖြစ်ပါတယ်ဆာမွေကိစ္စအင်တာဗျူးကိစ္စအမှုခင်းကိစ္စသူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စစာကျုပ်စာထဲမှာလက်မှတ်ရေးထိုးရမယ့်ကိစ္စတွေရှိခဲ့မယ်ဆိုရင်တော့အပြာနုရောက်ပါသောဝတ်စာတွေကိုဝတ်ဆင်ပြီးတော့သွားပါအုံးသီးပါသောမုတ်တစ်ခုကိုစားပြီးတော့သွားပါဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်နိုင်ပါပဲဖြစ်ပါတယ်ဗျာဒီလိုကလာမျိုးမှာမိမိတို့ရဲ့ပစ္စည်းတွေကိုရောင်းကုန်ပစ္စည်းတွေအမြန်ဆုံးရောင်းထွက်ခြင်းနဲ့ဆိုရင်တော့တမာညွန့်လေးခွနညွန့်နဲ့ထိပြီးတို့ပြီးခောက်ပြီးဆူတောင်းမှာပြဒါဆိုရင်တော့ကိုရောင်းခြင်းနဲ့ပစ္စည်းတွေဟာတိတိတတ်တာလှင်လင်းမြင်းမြင်းနဲ့အမြန်ဆုံးရောင်းထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလေဗျဒီလိုကလာမျိုးမှာဂုံတော်တစ်ခုကိုပွားများခြင်းနဲ့ဆိုရင်တော့ဝိဇာစာနာတမန်တော်အောင်ပြီဆိုပြီးတော့မနဲ့အိယာထတာနဲ့အိပောက်ဝါမှာခြေစုံရက်ပြီးတော့တက်စေရွတ်ပါတလာတိတိဒိဋ္ဌံနဲ့ရွတ်ပါဗျဒီလိုကာလမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတ္တမျိုးကိုစိတ်ကျင်နေဆိုရင်တော့တမန်တန်ဘုဒ္ဓအောင်ပြီဆိုပြီးတော့တနည်းကိုပရိနှစ်ပတ်လုံးနဲ့တလာတိတိဒိဋ္ဌံဝင်ပြီးစိတ်ပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်အခိုင်အညာနဲ့ပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျလူကြီးမင်းတို့အားလုံးဝါဝါစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျကြီးပွားတိုးတက်အောင်မြင်ချမ်းစတင်ပါလာတလားစာအတွက်စနေသားသမီးများအားလုံးအတွက်ရွှေတဲတော်ရတရားကိုညွှန်ကြားပြဆိုပြီးမှာဖြစ်ပါတယ်ဗျစီဝိုင်းနဲ့ပတ်သက်တဲ့ကိစ္စမိမိဘက်ကသာမှန်ကန်ပါစေတေချာပေါက်စီးပွားတက်မဲ့ချိန်ဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စလည်းဆယ်လာပိုင်းကြော်တာနဲ့ငွေတွေတလဟောဝင်တော့မှာဖြစ်ပါတယ်ဗျပုံမူပြီးတော့အစဉ်ပြေခြင်းနဲ့ပုံမူပြီးတော့အောင်မြင်ခြင်းနဲ့ဆိုရင်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံညွန့်6ညွန့်မွေးတိုင်6တိုင်ဖျောင်းတိုင်6တိုင်ကတ်လူပူဇော်လူတန်းပါကျမရင်းနဲ့ပတ်သက်တဲ့ကိစ္စခါနာတက်တဲ့ခါကိုက်တက်တဲ့ကြောကုံအောင်တက်တဲ့ကြောက်ကနဲ့ပတ်သက်ဆက်နေတဲ့ရောဂါတွေခံစားတက်တယ်။မြမဆက်တဲ့တက်တာပြောက်ကင်းကျင်နေဆိုရင်တော့ကခကကံကနံပဲပါတဲ့ဆရာဝန်နဲ့ကုသပါတမားတော်နဲ့ပြတာပါ။ရွှေတဲတော့ရတဲ့အတခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကများတစ်ချက်သေးကိုကြောက်ကြောနှစ်တုံးအမွှေးတိုင်းနှစ်တိုင်ဖျောင်းတိုင်းနှစ်တိုင်ဆက်ပြီးတော့မြတ်စွာဘုရားကိုကတ္တူပူဇော်လူတန်းပါဒါဆိုရင်တော့ခံစားနေရတဲ့ရောဂါတွေဝေဒနာတွေဟာပိန်းကြရွက်ပေါ်ရင်းတင်တကယ့်သူကိုမြန်ဆင်ကင်းစင်ပပြအောင်မြင်မှာပဲဖြစ်ပါတယ်စာမွေးကိစ္စအင်တာဗျူးကိစ္စသူတင်ကိုတင်ပြောရဆိုတာရှင်းရလင်းရတဲ့ကိစ္စအမှုခင်းကိစ္စအချင်းချက်ကိစ္စတွေနဲ့ရင်ဆိုင်ကြုံတွေ့မှုရှိတယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားလေးကိုဝတ်ဆင်ပြီးသွားပါကိမ့်မုံစားပြီးတော့သွားပါဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်နိုင်မှာပဲဖြစ်ပါတယ်ဗျ
ဒီလိုကာလမျိုးမှာမိမိတို့အတွက်ရောင်းချင်တဲ့ကုန်ပစ္စည်းတွေအများဆုံးရောင်းထွက်ချင်တယ်ဆိုရင်တော့အုံးမုတ်ခွက်ကြီးကြီးတစ်ခွက်နဲ့ထိပြီးတူပြီးခောက်ပြီးဆူတော့မှာဗျဒါဆိုရင်တော့ကိုရောင်းချင်တဲ့ပစ္စည်းတွေဟာတည်တည်တာတာလင်းလင်းမြန်မြန်နဲ့အများဆုံးရောင်းထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျဘုရားမသာကိုယ်ကိုယ်တဲ့သူတွေအတွက်ဂုံတော်တစ်ခုကိုပွားများခြင်းနဲ့ဆိုရင်တော့တမ္ပန်တန်ဘုတော်အောင်ပြီးဆိုပြီးတော့မနေ့အိယာထတာနဲ့အိမ်ပဝမှာခြေစုံရက်ပြီးတော့သက်စစ်ရွတ်ပါဗျတလားတိတိဒိဋ္ဌံနဲ့ရွတ်ပါဗျထူကြမှုကိုတွေ့ရမှာပါဘုရားမသာကိုယ်ကိုယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဘုတော်အောင်ပြီဘုတော်အောင်ပြီဆိုပြီးတော့တနေ့ဥပဒီ5ပဲစိတ်ပါဗျာတလားတိတိဒိဋ္ဌံနဲ့စိတ်ပါဗျာဒါဆိုရင်တော့ကံစတာအညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ယောက်သားသမီးတွေအားလုံးအတွက်စတင်ပါလာတလားစာအတွက်ရွှေတဲတော့ရတဲ့အောင်ညွန်ကြားပြဆိုပြီးမှာဖြစ်ပါရှားဥသားသမီးရဲ့ယခုချိန်ယခုကာလမှာတော့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငါးလအတွင်းစီးပွားတက်ဖို့ရှိပါတယ်ဗျငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့50ရာခိုင်နှုန်းအောင်မြင်မှုရှိပါတယ်ဒီချက်ပို့ပြီးတော့ကောင်းမွန်ခြင်းနဲ့ဒီချက်ပို့ပြီးတော့စင်ပြေခြင်းနဲ့ဆိုရင်တော့ဆွမ်းကန်ကြွတဲ့ဖုံးကြီးကိုပူတင်းပေါင်ဖို့ငါးလုံးလောင်းလှူပြီးတော့ဆူတောင်းပါကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်ညီမဆန်တဲ့တက်တာပြောက်ကွင်းကျင်နေဆိုရင်တော့အာဤဥအေဩအောင်လို့အေးလို့ဤလို့ပါတဲ့ဆရာဝန်နဲ့ကုသပါတမားတော်နဲ့ပြတာပါရွှေတော်ရဲ့ရေရံတစ်ခုညွန်ကြားပြဆိုရမယ်ဆိုရင်တော့အုံညောက6ညောက်အမွေးတိုင်6တိုင်ဖျောင်းတိုင်6တိုင်မျက်စွာပြားကိုကတ်လူပူဇော်လူတန်းပါဒါဆိုရင်တော့ခံစားတရတဲ့ယောဂါတွေဝေဒနာတွေကပိတ်ကြရွတ်ပေါ်ရှင်တင်တကဲ့သို့အမြဲအစဉ်ကင်းစင်ပါပြအောင်မြင်မှာပဲဖြစ်ပါလေဗျဆာမွေးကိစ္စအင်တာဗျူးကိစ္စသူတင်ကိုတင်ပြောရဆိုရရှင်းရလင်းရတဲ့ကိစ္စအမှုခင်းကိစ္စတွေနဲ့ရှင်းဆိုင်စရာဖြည့်ရှင်းစရာတွေကြုံခဲ့မယ်ဆိုရင်တော့အဖြူရောင်ပါတော့ဝစ်စာတွေကိုဝစ်စင်ပြီးတော့သွားပါ။အုံနှုတ်ခောက်ဆွဲစားပြီးတော့သွားပါဗျ။ဒါဆိုရင်တော့ကိုယ့်ဘက်ကနေအောင်နိုင်မှုရရှိမှာပဲဖြစ်ပါလေဗျ။ဒီလိုကာလမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေအများဆုံးရောင်းထွက်ခြင်းနဲ့ဆိုရင်တော့ခရီးညွန့်လေးနှစ်ညွန့်နဲ့ထိပြီးတို့ပြီးခောက်ပြီးဆူတော့မှာဗျ။ဒါဆိုရင်တော့ကိုရောင်းခြင်းနဲ့ပစ္စည်းတွေကတိတိတသာလင်းလင်းမြန်မြန်နဲ့အမြန်ဆုံးရောက်ထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလေဗျဒီလိုကလာမျိုးမှာဂါရာတစ်ခုကိုဂုံတော်တစ်ခုကိုရွတ်ပွားခြင်းနဲ့ဆိုရင်တော့သမ္မတံဗုဒ္ဓောအောင်ပြီဆိုပြီးတော့မနဲ့အိယာထတာနဲ့အိမ်ပောက်ဝမှာခြေစုံရက်ပြီးတော့တက်စစ်ရွတ်ပါတလားတိတိဒိဋ္ဌံနဲ့ရွတ်ပါထူကြမှာပါဘုရားဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌံပတိတမျိုးကိုစိတ်ချင်နေဆိုရင်တော့ဂုံတော်ကိုးပါပတိကိုးဘက်ကိုစိတ်ပါတလားတိတိဒိဋ္ဌံနဲ့စိတ်ပါဗျဒါဆိုရင်တော့အညံ့ခိုက်တည်ပြပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျလူကြီးမင်းတို့အားလုံးဝဝစာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစေဗျကြီးဝါတို့တဲ့အောင်မြင်ချမ်းသာပါစေဗျအသက်ရှူတိုင်းငွေရာတမုခနိစ္စရမနဲ့အာဝိဒပစီနပစေယောနာနာယနာကနာဝိညာဏဓာတုရာတမုခနိစ္စရမနဲ့အာဝိဒပစီနပစေယောနာသာရဇိဝဝိညာဏဓာတုရာတမုခနိစ္စရမနဲ့အာဝိဒပစီနပစေယောပုရဘာယနာကဝိညာဏဓာတုရာတမုခနိစ္စရမနဲ့အာဝိဒပစီနပစေယောဥပါဏသရဏကနာယသနရသနဖုရပါဏမနောဓာရုယာတသမုကနိစ္စရမနဲ့အာဂရပစီနပစေယောယာရုဝနိတိယမနောဓာရုဇာမနောဝဉ္ဇနာဓာရုဇာဝတ္တန်တိယာရုဝမနောဓာရုယာဇာမနောဝဉ္ဇနာဓာရုယာဇာတသမုကနိစ္စရမနဲ့အာဂရပစီနပစေယောပစ္စယနိတိတောနိတိတောအဇနိဘရှင်မြတ်